အားလုံးပဲမင်္ဂလာပါကျွန်တော်ခွင့်ရတဲ့ကြော်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့အခုမှ music ကိုစပြီးတော့ဖန်တီးတော့မယ်ထုတ်လုပ်တော့မယ်ဆိုတော့ beginner တွေအတွက်အဓိကလိုအပ်တဲ့ basic gears လေးတွေအကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ computer တစ်လုံးလိုအပ်မှာပဲဖြစ်ပါတယ်တခြင်းတစ်ပုတ်ဖန်တီးထုတ်လုပ်ရမှာပြုလုပ်ရတဲ့အဆင့်တွေဖြစ်တဲ့ editing producing recording mixing mastering အစရှိတဲ့အဆင့်တွေကိုကျွန်တော်တို့တည်တည်ချာပြုလုပ်ဖို့အတွက် computer တစ်လုံးကလိုအပ်မှာပဲဖြစ်ပါတယ်ကျွန်တော်တို့ Windows တောင်မဟုတ်ရင် Mac ကြိုက်နေတဲ့ရာကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်တချို့ဖုန်းတွေနဲ့ music ပြုလုပ်လို့ရတဲ့ application တွေရှိပေမဲ့လည်းကျွန်တော်တို့ details တက်ကြပါတော့တေချာပြုလုပ်ချင်တယ်ဆိုရင်တော့ computer တစ်လုံးကိုအသုံးပြုတာပိုပြီးတော့ကောင်းပါတယ် Okay နောက်တစ်ခုအနေနဲ့ကတော့ microphone ကျွန်တော်တို့အဆိုတန်တွေ instrument တန်တွေအကုန်လုံးကျွန်တော်တို့ record လုပ်ဖို့အတွက် microphone တစ်လုံးကလိုအပ်ပါတယ်ကျွန်တော်တို့အသုံးပြုမဲ့ budget ပေါ်မူတည်ပြီးတော့ microphone မျိုးမျိုးကိုရွေးချယ်ပြီးတော့ဝယ်ယူနိုင်ပါတယ် Okay နောက်တစ်ခုကတော့ headphone ဒါမှမဟုတ်ရင် monitor speaker ဖြစ်ပါတယ်ကျွန်တော်တို့အတန်သွင်းနေတဲ့အချိန်မှာဖြစ်ဖြစ်ကျွန်တော်တို့သွင်းထားတဲ့အတန်တွေကိုပြန်ပြီးတော့နားထောင်ဖို့ပြန်ပြီးတော့ကြားနိုင်ဖို့အတွက် headphone တစ်လုံးဒါမှမဟုတ်ရင် monitor speaker တစ်စုံကတော့လိုအပ်မှာဖြစ်ပါတယ်ကျွန်တော်တို့တီးခတ်ထားတဲ့ MIDI file တွေ instrument တွေစရှိရာတွေကိုကျွန်တော် editing လုပ်တဲ့အချိန်မှာတည်တည်ချာအတန်တွေကိုကွဲကွဲပြားကြားနိုင်ဖို့အတွက် speaker တစ်လုံးရှိရင်လည်းပို့ပြီးတော့ကောင်းပါတယ်နောက်တစ်ခုကတော့ audio interface တနည်းအားဖြင့် sound card ပေါ့နော်ကျွန်တော်တို့ရဲ့ microphone တွေ instrument တွေစီက signal ကို computer ထဲက software ထဲရအောင်ကျွန်တော် format တစ်ခုအနေနဲ့ပြောင်းပေးမယ်ကြားခံတစ်ခုဖြစ်တဲ့ sound card ကတော့လိုအပ်ပါတယ် sound card ကတော့အဲ့အရင်မဟုတ်ပဲねကျွန်တော်တို့ output အနေနဲ့ကျွန်တော်တို့ဘက်ကနေပြန်ပြီးတော့ကြားနိုင်အောင် speaker တွေစီကိုအတန်ပြန်ထုတ်လုပ်ပေးပါတယ်နောက်တစ်ခုကတော့ digital audio workstation လို့ခေါ်တဲ့ကျွန်တော် DAW တွေပဲဖြစ်ပါတယ်အခုခေတ်မှာ DAW တွေအများကြီးရှိပါတယ် Produce Logic Ableton FL Studioစရှိတဲ့နာမည်ကြီး DAW တွေရှိပေမဲ့လည်းကိုယ်နဲ့ကိုက်ညီတဲ့ DAW တွေကိုရွေးချယ်အသုံးပြုနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့မျှဝေပေးခဲ့တဲ့အကြောင်းအရာတွေကတော့ beginner တွေအတွက်ပေါ့နော် music production လုပ်ဖို့အတွက်အဓိကလိုအပ်တဲ့ basic gears တွေဖြစ်တဲ့ computer တစ်လုံးကျွန်တော်တို့ microphone headphone ဒါမှမဟုတ်ရင် speaker ပြီးတော့ကျွန်တော်တို့ editing လုပ်ဖို့အတွက် DAW software ကြားခံအနေနဲ့အသုံးပြုတဲ့ sound card audio interface အဲ့ဒါလိုအပ်တဲ့အကြောင်းကိုကျွန်တော်ဝေမျှပေးသွားခဲ့ရပဲဖြစ်ပါတယ်ကျွန်တော်ရဲ့ vlog လေးကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်